မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းထားတဲ့ဆယ်လကျော်အတွင်းစစ်အုပ်ချုပ်ရေးကြီးညာခံထားရတဲ့ရန်ကုန်တိုင်း6မြို့နယ်မှာတေဒံချမှတ်ခံရတဲ့သူ92ယောက်ထိရှိလာပါတယ်။တောင်ငုံမြို့နယ်ကကိုထက်ပိုင်ဆိုးပါဝင်လူငယ်9ယောက်ဟာယာယီမှုတစ်ယောက်ကိုတနက်နေ့လုကြံပစ်ခတ်တယ်ဆိုတဲ့ဆွဆွဲချက်နဲ့ဒီဇင်ဘာ16ရက်မှာတေဒံချမှတ်ခံရရပါတယ်။မြောက်တကုံမြို့နယ်မှာဆိုရင်လေကိုဟင်းထက်အောင်နဲ့ကိုအာကာသိန်းခေါ်အာကာတို့နှစ်ယောက်ဟာဒီဇင်ဘာ3ရက်နေ့ကဒေသံချမှတ်ခံရပြီးနိုဝင်ဘာ24ရက်နေ့ကလည်းတကုံမြို့တဲ့တောင်ပိုင်းကကိုထက်ပိုင်စိုးခေါ်ဖိုးထက်အပါဝင်6ယောက်တကုံစစ်ကမ်းမြို့နယ်ကခင်ဝင့်ကျော်မောင်နဲ့ကိုစင်မင်းကျော်အပါဝင်15ယောက်လည်းဒေသံမိတ်ချမှတ်ခံရတဲ့အတွက်နိုဝင်ဘာနဲ့ဒီဇင်ဘာလလည်းထိတစ်လကျော်အတွင်းဒေသချမှတ်ခံရသူပေါင်းက28ယောက်ရှိပါတယ်။ပြီးခဲ့တဲ့ဧပြီလကနေဇွန်လအတွင်းမြောက်ဥက္ကလာပလိုင်သာယာရှေးပြည်သာရှေးပောက်ကံတောင်တကုံစတဲ့မြို့နယ်တွေမှာဒေသချမှတ်ခံရတဲ့လူ64ယောက်ရှိတဲ့အတွက်ခုဆိုရင်စစ်ခုံရုံးကလူ92ယောက်ထိဒေသချမှတ်ထားပါတယ်။သူတို့အတွက်ကိုရင်းစာမိပြီးစိတ်မကောင်းဖြစ်ရတယ်လို့တောင်တကုံမြို့နယ်ကဒေသချမှတ်ခံထားရတဲ့ပါလေးယောက်ရဲ့မိခင်ဒေါ်ဆန်းဆန်းအေးကပြောပါတယ်။ကိုရင်းစားတာပေါ့လေကိုရတော့မှတူလို့ကြီးဖြစ်တာခံစားရတာပဲဟာဒီတော့ခက်ခက်ခဲနဲ့ရုံးတယ်နေရတာဆိုတော့ဘေးလူနောက်လူတွေလည်းမဆက်ဆီရင်းပေါ့လေဒါကလူလို့ကြီးဖြစ်တာဆိုတော့ကိုရင်းနဲ့စားပါလေကိုလိုပဲခံစားရမှာပေါ့ကိုလိုပဲသူ့သားလေးယောက်တည်းကမွေးစားသားတွေဖြစ်တဲ့ကိုစိုးပြည့်အောင်ကကိုအောင်အောင်ကမြင်းကြံထောင်ကိုအောင်မျိုးလင်းကကိုချက်ဖကကြိုင်မျောထောင်အဖို့ခံထားရပြီးပါရင်ဖြစ်တဲ့ကိုခိုင်မြဲခေါ်ကိုတော်စင်နိုင်ကတောင်ကူထောင်ကိုနိုင်နိုင်ခေါ်ကိုရွှေငားကမန္တလေးထောင်နေမှာအပုတ်ခံထားရတာမို့လင်းနေရသွားပြီးလစဉ်ထောင်ဝင်စားပို့နိုင်မှုအတွက်ဒေါ်ဆန်းဆန်းရေးတယောက်ခက်ခက်ခဲခဲရုန်းကန်နေရပါတယ်။ဆေးရုပ်ချွေးကြီးညာထားတဲ့မြောက်ဥကလာပတောင်တကုံမြောက်တကုံတကုံစိတ်ကန်းလိုင်သာယာနဲ့ရွှေပြည်သာမြို့နယ်ကအဖမ်းခံထားရသူတွေကိုစစ်ခုံရုံးတွေကတေးရန်ပါဝင်ထောင်နှံတသက်နဲ့နှစ်ရှည်ထောင်နှံတွေချမှတ်နေတာပါ။သူတို့အတွက်လွတ်လပ်ပြီးမျှတတဲ့တရားစီရင်ရေးထုံးနှံအစဉ်လာရရှေ့နေလိုက်ခွင့်အထူးခြေခွင့်နေမရပဲစစ်ခုံရုံတွေကနေတိုက်ရိုက်အမိန့်ချမှတ်နေတာဖြစ်ပါတယ်။ဒီလိုသေးတာမျိုးချမှတ်နေတာတွေကိုဥပဒေလုံထုံးလုံနီးတွေနဲ့ဆက်ညင်နေတယ်လို့ရှေ့နေတွေကပြောကြပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာပြည်သူတွေကိုဖမ်းပြီးစစ်ကြောရေးကာလအတွင်းရိုက်နှက်နှိပ်စက်လို့ထွက်ဆိုရတာတွေစကောင်စီတပ်ဖွဲ့ဝင်တွေရဲ့တစ်ဖက်သက်တပ်သေးတွေကိုပဲအဓိကထားပြီးချမှတ်တဲ့စီရင်ချက်တွေဟာတရားဥပဒေလုံထုံးလုံနီးတွေနဲ့မညီညွတ်ဘူးလို့အထက်တန်းရှင်နေဒေါက်တာဖိုးဖြူကပြောပါတယ်စစ်ကြောကြီးမှာရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာညှဉ်းပန်းနှိမ့်ဆက်လို့ဖတ်ပေါ်လာရတဲ့ဖတ်ချက်တွေပေါ်မှာအခြေတည်ပြီးတော့အမိန့်တွေစီရင်ချက်တွေချမှတ်နေတာတွေဟာတရားဥပဒေလုံထုံးလုံနီးနဲ့ညီချင်းမရှိဘူးစစ်ခုံရုံးအသီးသီးကနေတည်တံချမှတ်ခံထားရသူ92ယောက်ထဲကအယောက်90ကဖမ်းဆီးခံထားရပြီးကျန်တဲ့52ယောက်ကိုဖမ်းဆီးလို့မရတဲ့အတွက်မျက်ကွယ်တည်တံချမှတ်ထားပါတယ်ဒီလိုအပြင်းထန်ဆုံးအမိန့်တွေကိုစစ်ကောင်စီကချမှတ်နေတာတွေဟာလူအခွင့်အရေးစိတ်သုံးပြီးတရားဥပဒေပျက်စီးနေတဲ့အကြောင်းကဘာကိုအသိပေးသလိုဖြစ်နေတယ်လို့ NUG အမျိုးသားညီညွတ်ရေးအစိုးရလူအခွင့်အရေးဆိုင်ရာဝန်ကြီးဦးအောင်မျိုးမင်းကပြောပါတယ်။အဲ့လိုမျိုးစီရင်ချက်ရှိခြင်းကိုယ်တိုင်ကအဲ့နိုင်ငံမှာအဲ့ဒီအခြေအနေအတွင်းမှာဒီမိုကရေစီလည်းမရှိဘူးလူအခွင့်အရေးလည်းစိတ်သုံးနေတယ်တရားရေးစီရင်မှုမန်တိုင်လည်းလုံးဝပျက်စီးနေတယ်ဆိုတဲ့သက်သေထောက်ထားဖြစ်ပါတယ်အဲ့လိုမျိုးကိစ္စတွေများလာလေလေကျွန်တော်တို့တရားဥပဒေကလည်းပုံမပြည့်စည်လေလေပြည်သူလူထုရဲ့တရားရေးဆိုင်ရာအခွင့်အရေးတွေလည်းပုံမဆုံးရှုံးလေလေဒီမိုကရေစီကိုလည်းပုံမတော့ချိန်ချောက်လေဖြစ်နေတဲ့ဆိုတဲ့အနေအထားမျိုးသတင်းစကားမျိုးကိုကဘာကိုပေးတယ်လို့ဖြစ်ပါတယ်ဗျတချိန်ကတည်တံချမှတ်ခံရဘူးတဲ့လုံခြုံရေးအရအမိမပေါ်လို့တဲ့နိုင်ငံရေးအကျဉ်းသားတယောက်ကတော့အပြစ်မရှိဘဲခုလိုတည်တံချမှတ်ခံထားရတာကိုစိတ်ဓာတ်မကျဘဲတနည်းပြန်လို့ရမယ်ဆိုတော့မျောလင်းချက်ကိုမစွန့်လွတ်ကြဘူးလို့ရဲလို့ပြောပါတယ်အဓိကကတော့ကိုယ့်ကိုအဲ့ဒီအချိန်မှာတည်တံလို့ပြောပြီးတော့ဒီလေပေါ်ရောင်ဝစ်စုံကြီးထုတ်ပြလိုက်တဲ့အချိန်မှာတော့စိတ်ကယူသားတယောက်နဲ့တော်တော်ချောက်ချားပြီးတော့ကြောက်သွားတာရှေ့မှာထောင်တွေးကြုံရှိရင်တည်တံတိုက်ကိုသွားလိုက်မှခြေတော့တော့မခိုင်ဘူးပေါ့နော်တိုးတော်လည်းပဲငါအပြစ်ရှိရလို့မဟုတ်ဘူးဒါကြောင့်ဒီနေ့မှာငါပြန်လွတ်မှာပဲဆိုတဲ့စိတ်နဲ့အဲ့လိုမျိုးနဲ့နေလိုက်တဲ့ခါကျတော့လူကအဲ့မှာနေလို့ထိုင်လို့ချောက်ပါတယ်ဟုတ်တယ်နိုင်ငံရေးဖြစ်စဉ်ကြောင်းလည်းမဟုတ်ဘူးကိုယ်တိုင်ကချင်းကြီးကြောင်းလည်းသွားနိုင်တယ်ဆိုတာတော့သဘောပေါက်တာကိုလိုတာပေါ့သူက2003ခုနှစ်ကတည်တံချမှတ်ခံရပြီးနှစ်နှစ်အကြာ2005ခုနှစ်မှာပြန်လွတ်လာခဲ့သူပါခုအာဏာသိမ်းစစ်ကောင်စီလက်ထက်မှာတည်တံချခံထားရပြီးအဖမ်းခံထားရသူတွေမျက်ကွယ်တည်တံချမှတ်ခံထားရသူတွေရဲ့မိသားစုဝင်တွေရှေ့နေတွေကတော့မြန်မာနိုင်ငံမှာလွတ်လပ်မြတ်တာတဲ့တရားစီရင်ရေးနဲ့လူအခွင့်အရေးတောင်းဆိုစရာမလိုတဲ့နေ့နဲ့မိသားစုတွေပြန်ဆုံရမယ့်နေ့ကိုမျှော်လင့်နေကြပါတယ်
จมัสสันสันเตวอชิงตันดีซีก็เต็มใจเลยจ้าบ้า